ရဆက်ရအောင်တရားနှလုံးသွင်းချက်တရားပဲအာယုံပြုချက်ယနေ့သာသနာတော်နှစ်2568ခုနှစ်မြန်မာရဲ့ဝါဟကောစာတက္ကရာ1386ခုနှစ်ဝါကောင်လာပြီကျော်ဆယ်ရက်နေခရစ်နှစ်2024ခုနှစ်ဩဂုတ်လ29ရက်ကြာတာပတိနေ့ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့အေးသာယာမြို့တဲ့မြို့လယ်သာသနာဓမ္မဗိမာန်တော်ကြီးအတွင်၌စီရင်ချက်မှပြုလုပ်အပ်သောဓမ္မရန်တိမောကဝိပဿနာ၅ရက်အဋိဋ္ဌံနေ့ညအချိန်ပိုင်းမင်းငယ်အထုတရားစခန်းပေါ်ကြည်၏၄ရက်မြောက်သောနေ့ဤ၄ရက်မြောက်သောနေ့ဖို့တွင်တရားမှုရှိသောသံဃာတော်အရှင်မြတ်တို့ဤသံဃာဂုံကိုအာယုံပြုပြီးတော့အာယံဇာနေဇာနတတော်ဘောဆင်ဆံမြဖြင့်တရားပြုဝိညာဉ်ရှိပြေကလာရောက်စက္ကလွတ်တန်းကြတဲ့တရားကျလင်ပါရမီရှင်ကုသိုလ်ရှင်ကြီးများကတော့အာယံစွမ်းအလှူတော်အားဖြင့်ဧတာယာမြို့နေဒေါ်လုံးထော်မိသားစုများကနေပြီးတော့လွတ်တန်းစက္ကပူဇော်ချခြင်းဖြစ်ပါတယ်တမ္ပါလူရှင်ကြီးတို့သည်အာယုံဆွမ်းဘောဆနာအာဟာရဌာနအပြင်မှာဓမ္မပူဇာအနေဖြင့်နဝကမ္မအလှူတော်ငွေ73တို့ကိုလူတန်းဆက်ကပူဇော်ကြပါတယ်တမ္ပါနေဆွမ်းအာဟာရကိုတော့ဖြင့်ဧတာယာမြို့နေကွလွန်မြင့်ဖြစ်သောဒေါ်အေးငိမ့်အာရီဆူ၍ဒေါ်အေးရှိန်မိသားစုဧတာယာကနေပြီးတော့နေဇာအဟာရဒါနကိုလူတန်းဆက်ကပူဇော်ချသည့်အပြင်မှာဓမ္မပူဇာအနေအားဖြင့်နဝကမ္မအလှူတော်ငွေ73သိန်းတို့ကိုလွှဲပေးလူတန်းဆက်ကပူဇော်သမုတ်ပြုကြပါတယ်အထက်ပါလူရှင်ကြီးများနဲ့တကောယနေ့ယဝေအတိတိကနေပြီးတော့တရားနာတရားထိုင်ကြောက်တော်မူလာကြတဲ့တို့အားလုံးသောအမိဘညီကောင်မောင်နှမဆွေတော်မျိုးတော်ယောဂီသူတော်ဆင်အားလုံးတို့နဲ့အွန်လိုင်းကနေပြီးတော့တရားနာယူကြည်ညိုသနာပွားများလျက်ရှိကြပေကုန်သောပြည်ရင်းပြည်ပယောဂီသူတော်ဆင်အားလုံးတို့အားဘုန်းကြီးများကျေးဇူးဆက်ခေါ်ကြရမည်တရားကတော့နိဒာနဝကသံယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနဲ့သစ္စာသံယုတ်ပါဠိတော်ခန္ဓာဝကသံယုတ်ပါဠိတော်နဲ့ဓမ္မသင်္ကနီပါဠိတော်ဝိသုတိမေအထက်ကရာနဲ့မဟာတေကာမဟာတတိပဋ္ဌံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောအခြေခံဝိပဿနာရှိပွားနေအလောက်တင်တရားတော်ဤတရားတော်ကြီးကိုမဟာကြားသည်မင်မနာကြားကြသည်မင်တရားပိုင်းရှင်ဖြစ်တော်မူသောသုံးလောကထွတ်ထာသဗ္ဗညုံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံတော်ကိုအာယုံပြုပြီးတော့နမောတန္တသုံးချိန်ဖြင့်ညဉ့်ညာဖျားပြကရောလိုက်ကြပါအောင်စုနမောတန္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓနာနမောမာတံဗုဒ္ဓံသာ
Namo Tathā Bhagavato Arahato Sammā Sambuddhassa. Odiyo Naduva Sinomya Buddha I Aluranchya Chidra Asin Arahanda Dasu Chita Muda Mogo Seyarobiya Chinyandogo Utaimata Bi Hocha Najama Pilito Chao Seyarobiya Ji Yeda Tikondo Mugedo Mula Nabya Asalati Patesa Tamopa Lengane Awezane Tanna Ayenga Asalati Patesa Tamopa Lengarugu Ninya Pia Pia Yuba Uso Bi Tayawe Salai Jaya Aum Mula Nabya Desa Negu Legu Aloa Inga Sanaba Tayego Miane ဣရိယာပုတ်ဖြင့်စေချမ်းသာလိုထိုင်ပြီးရှင်တော်မြတ်ဗုဒ္ဓဟောကြားတော်မူခဲ့သည့်မြတ်သစ္စာဓမ္မဒေသနာများကိုနားလည်နာနိုင်ကြပါစေ။နားရတိုင်းလည်းသိကြပါစေ။သိတဲ့တိုင်းလည်းကျင့်ကြံကြိုးကို ပွားများအားထုတ်ပြီးဣမဝဣခန္ဓာနှင့်ပင်အရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းယတနာအစစ်ကြီးဖြစ်ကြပါစေလို့သစ္စာဓမ္မဖြင့်ကျေးဇူးမဆက်မီမှာမေတ္တာအာတိတမေတ္တာဝန္ဒနာဖြင့် ရှိဥစွာမေတ္တာပုလ္လအပ်ပါတယ်တို့အလုံးသောသူတော်ကောင်းများခန္ဓာညာရဲ့ဝိပဿနာအလို့ကြိုးစားမဲ့ရဲ့ပွားများအားထုတ်ကြတဲ့သူတော်ကောင်းတွေဟာမိမိရဲ့ဝိပဿနာရဲ့ပွားများအားထုတ်ရခြင်းရဲ့အဓိကရည်ရွယ်ချက်ကို ကြကြနန္နနားလေထားဖို့မလုံလားလို့လားသူများကဝိပဿနာဆိုလို့တန်လိုက်ပြီးဝိပဿနာလဲရတယ်သူများကတရားစခန်းဆိုလို့တန်လိုက်ပြီးတော့တရားစခန်းလဲရတယ်ဝိပဿနာဆိုတာလဲဘာမှမသိဘူးဘာကြောင့်ဝိပဿနာအထောက်ရမှန်းနေတာလဲမသိဘူး
Tanah wibadana babi lo atau tales sura. Oh, tumia biyo dalupo. Amia biyo pshite. Neiman lo chen lo. Aiko lo chen ne neipan ha. Pero ashi dalem mibian dole neipan ye topo ku mati. Ara neiman go mibian dole be. Ba jesu miam le lo milai bian dole. Ba ma mati. โอ้ไทยแม้ตาไทยเตียสกันဝင်แม้ตาဝင်เตียอาทุ่มแม้ตาอาทุ่มနေจ้ะติติติอ่ะติไดตาတွေကိုဘာမှမတိပဲနဲ့လုံးနေကြပြန်တော့လဲပဲလူရင်းကဘယ်လို့မှမရောက်နိုင်ဘူးဖြစ်ဒါကြောင့်မြတ်စွာဘုရားကလောကီအလုတ်ပဲလုံလောကုတ္တရာအလုတ်ပဲလုံလော ပဲအလုတ်ပဲလုံလို့မိမိရဲ့အလုတ်ရဲ့သဘောတရားကိုကြွန့်ကြွန့်ကျင်ကျင်လိမ့်လိမ့်မှန်မှန်နားလည်သိရှိသဘောပေါက်ထားမယ်ဆိုရင်ကိုလုံးတဲ့အလုတ်ကိုကြာကြာနာနာနားလည်ပြီးတော့မှအလုတ်လုံးမယ်ဆိုရင်တဲ့မြတ်စွာဘုရားကမအောင်မြင်နိုင်စရာအကြောင်း မရှိပါဘူးတဲ့အခုအလုံးလုတ်ပြီးတော့မအောင်မြင်ကြတာဘာကြောင့်လဲဆိုရင်ကိုလုံးတဲ့အလုံးအကြောင်းကိုလည်းတည်တည်ချာချာနားမလည်အဲ့ဒီအလုံးအပေါ်မှာလေးလေးစားစားလောက်ရကောင်းမှန်းလဲမသိဘူးဒါကြောင့်လုတ်တက်လောက်ခီးမရောက်သွားပေမဲ့ဒါခီးမရောက်ဘူး ကျွေးကကျွေးဤမဝပေးကပေးဤမရဆိုတဲ့အနေထားမျိုးရောက်ဒါကြောင့်မြတ်စွာဘုရားကဝိဇ္ဇာစရဏတံပန်တော်တဲ့ဝိဇ္ဇာကတိမှုစရဏကကျင့်မှုမြန်မာလိုပြန်လိုက်တော့တိတဲ့တိအတိထိုက်တာတွေတိပြီးတော့မှကျင့်ရမယ်စရဏဆိုကျင့်တာ ဒါကြောင့်အတိကိုရှေ့တာအကျင့်ကိုနောက်တာဟိုတိပြီးရောကျင့်စရာမလိုဘူးလို့လဲအဲ့လိုတော့မပြောနဲ့နော်ဟုတ်ပါဘူးဟိုကျင့်တာကျင့်မှာကွာဒါတွေသိကြိုတိနေစရာမလိုပါဘူးကျင့်ရင်နဲ့တိလာပါလိမ့်မယ်အဲ့ဒါလည်းမဟုတ်ဘူးဗျအဲ့စကလုံးကလည်းမဟုတ်သေးဘူးကျင့်စရာမလိုပါဘူးကွာတိပြီးတာပဲ သွားတိစားတိသွားတိစားတိဆိုမင်းတို့တရားဖြစ်တာပဲဟိုအဲ့လောက်ကလေးလဲမဟုတ်သေးဘူးဗျအဲ့တော့မြတ်စွာဘုရားကဝိဇ္ဇာစရဏတုတ်မှာကြတော့ဗာပြောလဲတိပြီးရင်ဘာလို့ရမလဲကျင့်ရမယ်တဲ့ဒါကြောင့်တိပြီးရောဆိုတာလဲဖရာအလိုတော်မကြသလိုကျင့်ပြီးရောဆိုတာလဲဖရာအလိုတော်မကြပါဘူးဒါပေမဲ့ယောဂီတို့ဘုံဘုံတို့က ဖျားရှင်ကိုရောမြတ်ကြီးရဲ့အလိုတော်ကြအတိုင်းကျင့်မယ်ဆိုရင်တော့တည်တင့်တိအတိထိုက်တာတွေအရင်ဆုံးတိအောင်လုပ်ပြီးတော့မှဒုကကျင့်ရမယ်အဲ့တော့တည်တင့်တိအတိထိုက်တာတွေဆိုတာကဘာတွေကိုတိရမလဲလို့မေးတဲ့အခါကျတော့ဒါနေ့စဉ်နဲ့အမြလည်းပြောနေတာပါပဲအရှုခံအရှုညံနေကိုတိရမယ်ပြီးတော့ ဝိပဿနာဆိုတဲ့နေရာမှာလဲဝိပဿနာနှစ်မျိုးရှိတယ်ဆိုတာတို့အားလုံးသိနေတာပဲအဲ့တော့ဝိပဿနာနှစ်မျိုးကဘာလဲဆိုရင်အားနေတဲ့ဝိပဿနာနဲ့အားကြီးတဲ့ဝိပဿနာပြောပါရတော့ဝိပဿနာဘယ်နှမျိုးပါလဲနှစ်မျိုးအားနေတဲ့ဝိပဿနာနဲ့အားကြီးတဲ့ဝိပဿနာ အာနေရဝိပဿနာဆိုတာကဘယ်လိုဟာမျိုးပြောရလဲလို့မေးရင်ဒိဋ္ဌိကိုအတိဉာဏ်နဲ့မခွာဘဲနဲ့ရှုနေတဲ့ဝိပဿနာသည်အာနေရဝိပဿနာဒိဋ္ဌိကိုအတိဉာဏ်နဲ့ခွာပြီးရှုတဲ့ဝိပဿနာသည်အာကြီးတဲ့ဝိပဿနာအာနေရဝိပဿနာရဲ့အကျိုးပေးက ကုသိုလ်သာရ၍နိဗ္ဗာန်မရ
အာကြီးတဲ့ဝိပဿနာရဲ့အကျိုးပေးကကုသိုလ်လည်းရမယ်နိဗ္ဗာန်လည်းရမယ်တဲ့ဒါပေမဲ့ဒုဒ္ဒရာကလည်းတရားအထုတ်တာကဘာလို့ကျင်လို့လဲဒါပေမဲ့နိဗ္ဗာန်လို့ကျင်တဲ့နိဗ္ဗာန်ကိုမြင်ကျင်တယ်ဆိုရင် ဘယ်လိုဝိပဿနာအထုတ်တဲ့လဲအာတိတဲ့ဝိပဿနာဖြစ်ခြင်းနဲ့ဆိုရင်ဒါဝိပဿနာအမထုတ်မီတို့ဒိဋ္ဌိကိုအရင်ဆုံးအတိညာဉ်နဲ့အရင်ခွာရမယ်ဒါကြောင့်ဒိဋ္ဌိဖြုတ်တဲ့နေရာမှာအတိဖြုတ်အပွားဖြုတ်အပေဖြုတ်ရဲ့လို့ဖြုတ်နေ၃နေရှိတယ် အတိညာနဲ့ဖြုတ်တာကိုတော့ညာတပရိညာတဲ့အပွားညာနဲ့ဖြုတ်တာကိုတော့တိရဏပရိညာတဲ့အပေညာနဲ့ဖြုတ်တာကိုတော့ပဟာနပရိညာတဲ့ပရိညာ၃ပါးပရိညာဘယ်နှပါးအဲ့တော့ပရိညာ၃ပါးဆိုတာကဒိဋ္ဌိဖြုတ်ပေးတဲ့တရားတွေပေါ့ ပရိညာသုံးပါးဆိုတာဒိဋ္ဌိဖြုတ်ပေးတဲ့စနစ်ပေါ့မြန်မာလိုပြောတော့အတိဖြုတ်အပွားဖြုတ်အပေဖြုတ်ပရိညာနဲ့ပြောတော့ညာတပရိညာတိရဏပရိညာပဟာနပရိညာတဲ့ဒါပါဠိတော်မူရင်းကတော့မူလပဏာတပါဠိတော်ရထဝိနိတတုတ် ဝိသုတ်တိခုနပါယထာခုနစဉ်ဥပမာပြအဲ့ဒီဝိပဿနာအလုံးစင်ဆိုတဲ့အဲ့ဒီပါဠိတော်ကြီးထဲမှာဝိသုတ်တိခုနပါးထဲမှာပေါ့လေဝိသုတ်တိဆိုတာကစင်ကြယ်ရမှာပေါ့အဲ့တော့စင်ကြယ်ရမယ်အကြောင်းတရားခုနပါးထဲမှာဒိဋ္ဌိဝိသုတ်တိဆိုတာနံပါတ်၃ခုမြောက်ပေါ့ ကိခာဝိတရဏဝိတုဒ္ဓိဆိုတာကတော့တန်တေယဝိသိကိစ္စစင်ကြရမယ်တဲ့အဲ့ဒါနံပါတ်၄ခုမြောက်နံပါတ်၃ခုမြောက်ကဒိဋ္ဌိစင်ကြရမယ်နံပါတ်၄ခုမြောက်ကတန်တေယဝိသိကိစ္စစင်ကြရမယ်နံပါတ်၅ခုမြောက်ကမက္ခမက္ခညာဏတတနာဝိတုဒ္ဓိတဲ့ ဒါကဘာပြောလဲဆိုတမထနဲ့ဝိပဿနာကိုကွက်ကွက်ပြားပြားနားလည်ရမယ်တဲ့ဉာဏ်အမြင်ရှင်းရမယ်လို့ပြောတာတရားအထုတ်ပြီးတမထမမသိဝိပဿနာမမသိတမထအမြင်ဝိပဿနာအမြင်တမထကျင့်စဉ်ဝိပဿနာကျင့်စဉ်ကိုမှကွက်ကွက်ပြားပြားနားမလည်ဘူးဆိုရင်အဲ့ဒါဝိတုဒ္ဓိစင်ကြယ်ရမယ်အကြောင်းတရားတွေမပြည့်စုံတဲ့အတွက်ဒီယောဂီ အရိယစကံကိုတက်လန်းနိုင်ဖို့နိဗ္ဗာန်ကိုမြင်နိုင်ဖို့ဖြစ်ပျက်အဆုံးပြတဲ့နိဗ္ဗာန်ကိုမြင်ဖို့လွယ်ပါမလားလွယ်ပါပါဘုရားအဲကောင်းပြီဒါကြောင့်မြတ်စွာဘုရားကဖော်ပြလဲဆိုတော့ဒိဋ္ဌိဝိသုဒ္ဓိဒိဋ္ဌိကိုအရင်ဆုံးစင်ကြအောင်လုပ်ကိခာဝိတရဏဝိသုဒ္ဓိတန်တရားဝိသိကိစ္စစင်ကြအောင်လုပ်ပြီးတော့ဘာပြောလဲဆိုတော့မက္ကံမက္ကညာဏဒသနာဝိသုဒ္ဓိတဲ့ ဒါကိုလုံးနေတဲ့အလုတ်ကိုမက်ဟုတ်တီမက်မဟုတ်တီဒါတော့ဝိပဿနာအမြင်ဒါတော့တမထအမြင်ဒါတော့ဝိပဿနာလောကိမက်အမြင်ဒါကတော့လောကုတ္တရာမက်အမြင်လို့အဲ့လိုဝိပဿနာမက်တမထမက်လောကိမက်လောကုတ္တရာမက်ဒီမက်တီရဲ့အမြင်ကိုလည်းပဲကွက်ကွက်ပြားပြားကွက်ကွက်ချာချာကိုယ်ပိုင်ဉာဏ်နဲ့နားလည်သိရှိသဘောပေါက်ထားရမယ် အဲ့ဒါမှလည်းပဲဒုဒ္ဒရာကနေခီးရောက်မယ်အဲ့လိုကြကြနနရှင်းပြပေးတဲ့ဆရာကောင်းတမန်ကောင်းတွေထံမှာလည်းချင်းကပ်ပြီးတော့မှတည်တည်ချာချာကြကြနနနာကြရမယ်အဲ့ဒီဆရာသမားတွေဆိုတာကလည်းပဲငါလေငါတုံးပကိုးရောက်ရောက်ငါမြင်ငါဆိုင်စကိုင်းရောက်ရောက်ဆိုတဲ့ဆရာသမားမျိုးမဖြစ်เสียအောင်တည်တည်ချာချာကိုဘုရားရှင်ကိုရောင်မြတ်ကြီးရဲ့ အလိုတော်ကြအတိုင်းဒါစနစ်မှန်အောင်နိစနစ်မှန်အောင်ဒါပေးရပေးတဲ့ပါဠိတော်နဲ့အညီနိနာနိတိယပေးတဲ့ဆရာသမားမျိုးဖြစ်ရမယ်။ဟော
ကိုယ်ကိုလျှောက်ပြီးတော့မှဟိုးထွင်းတီးထွင်းထွင်းထားတဲ့စနစ်မျိုးမဖြစ်เสียအောင်ဒါတည့်အရေးကြီးတယ်တဲ့ကောင်းပြီအဲ့တော့သူဝိမသနာအမတုံမီဒိဋ္ဌိကိုအရင်ဖြုတ်ရမယ်ဆိုတော့ဒါဖြုတ်ရမယ့်ဒိဋ္ဌိက66ပါးပေါ့ဗျာအဲ့ဒီ66ပါးတော့ဒိဋ္ဌိဘယ်ဒိဋ္ဌိဖြစ်ဒိဋ္ဌိဆိုရင်မေတ္တာဖို့တာပဲ တို့ကမဉ္ဇဏ်ပုညာလူကျင်တို့တရားအထုတ်တယ်ဒိဋ္ဌိကမဉ္ဇဏ်ပုညာကိုတားမယ်ဆိုရင်ဒီကိုမဉ္ဇဏ်ပုညာရမယ်အရေးကိုတားမြစ်တဲ့ဒိဋ္ဌိကိုတော့အရင်ဆုံးရှင်းထုတ်ဖို့တော့မလုပ်လာလို့လားအဲ့တော့ရှင်းထုတ်တဲ့နေရာမှာလည်းအတိညာနဲ့ရှင်းထုတ်ခြင်းအပွားညာနဲ့ရှင်းထုတ်ခြင်းအပိဓာန်ရှင်းထုတ်ခြင်းလို့ရှင်းထုတ်ခြင်းသုံးမျိုးရှိတယ်အဲ့တော့မြတ်စွာဘုရားရှင်ကိုရောင်မြ
ါတယ်အဲ့ဒါ62ပါးဆိုတော့မင်းတို့လက်မသွားပါနဲ့ကွာတဲ့အဲ့ဒီ62ပါးတော့ဒိဋ္ဌိဘယ်ဒိဋ္ဌိကအစဖြစ်တယ်လဲဆိုတာကိုမင်းအရင်ဆုံးလေ့လာမယ်တဲ့အလေးလံလိုက်တဲ့အခါကျတော့မှမြတ်စွာဘုရားကဘာပြောလဲဆိုတော့ဒွာတတ္ထိဒိဋ္ဌိယောသက်ကာယဒိဋ္ဌိံပမုခေနေဝဥပ္ပစ္စတိတဲ့62ပါးသောဒိဋ္ဌိသည်သက်ကာယဒိဋ္ဌိကစဖြစ်တာ62ပါးသောဒိဋ္ဌိဘယ်ဒိဋ္ဌိကစဖြစ်သက်ကာယဒိဋ္ဌိအဲ့ဒီသက်ကာယဒိဋ္ဌိကခွဲထွက်လိုက်တာကတတ္တဒဒိဋ္ဌိနဲ့ဩစေရဒိဋ္ဌိတဲ့ဟောဒိဋ္ဌိဘယ်နှမျိုးပါလဲ3မျိုးပါဟောဒါအချင်းချုပ်လိုက်တော့3မျိုးเนาะအချင်းဖြန့်လိုက်တော့62ပါးပေါ့အဲ့ဒါ62ပါးသောဒိဋ္ဌိကိုတစ်ခုစီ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 တို့လိုက်ဖြုတ်နေမယ်ဆိုရင်လည်းပဲပြီးနိုင်မှာမဟုတ်တော့ဘူးအဲ့ဒါဒီ62ပါးသောဒိဋ္ဌိဘယ်ကစတဲ့လဲဆိုတာကိုအရင်အမြင့်လိုက်ဖို့မလုံးလားလို့လားမှန်ပါဗျာ။ဩော်ဒီအပင်ဒီအစိတ်ပင်ပဲ။ဒီအစိတ်ပင်ကဖြစ်ထွန်းလာခဲ့တဲ့အတီးအရွက်အခောက်အပွင့်ဒါတွေကိုစားမိတောင်းမိရှူမိရှိုက်မိမယ်ဆိုရင်ပေစင်နိုင်တယ်မိုးဝေနိုင်တယ်အော့အာနိုင်တယ်ခန္ဓာကိုဥပတ်တစ်မျိုးမျိုးပေးနိုင်တယ်အန္တရာယ်ပေးနိုင်တယ်လို့ဒါကိုအစိတ်ပင်မှန်သိရင်အပွင့်နေအရွက်တွေအခောက်တွေအကိုင်းတွေခုန်တွေခူးတွေဖြတ်နေရှင်းနေုံနဲ့ဒီအပင်သေးပါမလားသေပါဘူးဗျာမသေဘူးဒါပြန်ဒီအစိတ်ပင်သေးစေခြင်းနဲ့ဆိုရင်တော့ရေတောင်းမြစ်ကိုတို့ကရှာပြီးတော့ဖြတ်တောက်ဖို့မလုံးလားလို့လားသေပါဘူးဗျာဒါပဲအစိတ်ပင်မှန်သိရေတောင်းမြစ်ကိုရှာပြီးဖြတ်တောက်ရတယ်လို့62ပါးသောဒိဋ္ဌိကိုဖြုတ်ချင်ရင်တစ်ခုစီတစ်ခုစီတစ်ခုစီလိုက်ဖြုတ်ပူလာအကြောင်းမဟုတ်ဘူးအဲ့ဒီ62ပါးသောဒိဋ္ဌိရဲ့ရေတောက်မြင့်ဟာဘယ်ဟာလဲဆိုတာကိုတို့အရင်ဆုံးလာဖို့လိုက်လို့မလုံးလားလို့လားလို့တော့တို့ကအပင်မခံပြီးလိုက်နေစရာတော့မလုံးဖခင်ကထုတ်ဖို့ပြပြီးသားအဲ့ဒီ62ပါးသောဒိဋ္ဌိရဲ့ရေတောက်မြင့်ကဘာဒိဋ္ဌိသက္ကာယဒိဋ္ဌိအဲ့ဒီသံဃာရဒိဋ္ဌိဆိုတာကလည်းမိုးကကြတာမဟုတ်ဘူးတဲ့အဲ့ဒါသံဃာရဒိဋ္ဌိဘာကြောင့်ဖြစ်တယ်လဲဆိုရင်တဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဘာပြောလဲဆိုတော့ခန္ဓာအဝိဇ္ဇာဖတ်သောစတင်ညာတကောအယောနိတောဒုံမိတောပရတောဂောတောဒိဋ္ဌိဌာနာနိအထထာတဲ့မြန်မာလိုပြန်တဲ့အခါကျတော့သက္ကာယဒိဋ္ဌိဘာကြောင့်ဖြစ်တယ်လဲလို့မေးတဲ့အခါကျတော့ခန္ဓာကိုခန္ဓာမှန်မသိလို့ဒိဋ္ဌိဖြစ်ရတာမှန်တာနော်မှန်ပါဗျာခန္ဓာကိုခန္ဓာမှန်မသိလို့ဒိဋ္ဌိဖြစ်ရတာဒါပြင်တို့ကခန္ဓာကိုခန္ဓာမှန်သိတဲ့အချိန်ဟာဒိဋ္ဌိပြုံးမဲ့အချိန်ပဲဟုတ်ပြီနော်ဒါကြောင့်ဩခန္ဓာကိုခန္ဓာမှန်သိဖို့တယ်ခန္ဓာရဲ့ပင်ကိုယ်သဘောကိုသိဖို့ဆိုပြီးတော့တို့ခန္ဓာပေါ်ဉာဏ်ရောက်အောင်ဝိပဿနာအလုပ်လုပ်ကြတာပဲဒါပြန်ဝိပဿနာအလုပ်ဆိုတာ
ဘသူအကြောင်းသိအောင်လောက်တာလဲမှန်ပါဘူး။ဒါကြောင့်ခန္ဓာအကြောင်းကောင်းကောင်းသိမှဘသူပြုတ်မှာလဲဒိဋ္ဌိပြုတ်မှာဒါဖြင့်ဒိဋ္ဌိပြုတ်ချင်ရင်ဘသူအကြောင်းကောင်းကောင်းသိအောင်လောက်ရမလဲမှန်ပါဘူး။ဒါကြောင့်ကာယမိမှန်တမတထပฏิဇာနာထပုဏ္ဏပုဏ္ဏကာယေတဘာဝံဝိတိတဝါနာဒုက္ခတန္တံကရိတတိဣမံကံယဣခန္ဓာကိုယ်ကြီးကိုတမတ္တထဉာဏ်ဖြင့်စောင့်ကြည့်သုံးသပ်လိုက်စမ်းပါခန္ဓာရဲ့ပင်ကိုယ်သဘောကိုအမှန်တိုင်းသိအောင်စောင့်ကြည့်လိုက်စမ်းပါဒါကြောင့်ဘုရားရှိခိုးတော်မြတ်ကြီးအလိုတကာကျေးဇူးရှင်မဟုတ်ဆိုတော့ကြီးကဘာပြောလဲဆိုတော့တရားကျေဥလာကိုတို့ကြီးတဲ့ခင်ဗျားတို့ဝိပဿနာရှုတယ်ဆိုတာဘာလို့တာလဲလို့မေးရင်ဒိဋ္ဌိကိုအပွားဉာဏ်နဲ့ခွာနေတာဟောဝိပဿနာရှုတယ်ဝိပဿနာရှုတယ်ဆိုတာဘာလို့နေကြတာပါလဲဒိဋ္ဌိကိုအပွားဉာဏ်နဲ့ခွာနေတာဝိပဿနာဘာကြောင့်လုံးရတာလဲဆိုတော့အနေအထိပဲကိုသိသိချာချာဘုရားရှင်ကိုရောင်မြတ်ကြီးရဲ့အလိုရာကြကျေးဇူးရှင်မဟုတ်ဆိုတော့ကြီးကသိသိချာချာကိုရှင်းပြတယ်ဝိပဿနာရှုတယ်ဝိပဿနာရှုတယ်ဆိုတာကဘာလို့တာလုံးလို့မေးရင်ဒိဋ္ဌိကိုအပွားဉာဏ်နဲ့ခွာနေတာဘာဖြစ်လို့ဒိဋ္ဌိကိုအပွားဉာဏ်နဲ့ခွာတဲ့အလုပ်ကိုဖះကလည်းလှုပ်စစ်ချင်တာတော့ကျေးဇူးရှင်မဟုတ်ဆိုတော့ဘုရားကြီးကလည်းလှုပ်စစ်ချင်ရတာလေအခြားအကြသောကျေးဇူးရှင်ဆရာသမားအတိတ်လူပညာရှိယဟန်ပညာရှိသူတော်ကောင်းကြီးတွေကဘာဖြစ်လို့လှုပ်စစ်ချင်ရတာလေသာယတဘိကဝေမပမာတထမပစ္စဝိပတိတာရိနောအဟုဝထာတဲ့ရှင်သာရှင်သမီးတို့မင်းတို့ခန္ဓာဉာဏ်ရဝိပဿနာအလုပ်ကြိုးစားမရကွာမြတ်အထုတ်ချစမှာကွာလို့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးအချင်းချင်းအဟမန်ထထမှာတယ်ဘာဖြစ်လို့များခန္ဓာဉာဏ်ရအလုပ်ကိုအချင်းချင်းအဟမန်ထထမှာတာလုံးလို့မေးရင်ဒိဋ္ဌိပြုတ်စေခြင်းလို့ဘာဖြစ်လို့ဒိဋ္ဌိပြုတ်စေခြင်းရတာတော့ဆိုတော့ယောဂီတို့ရဲ့စန္ဒကိုပြေဝစေခြင်းလို့ယောဂီတို့စန္ဒကိုပြေဝစေခြင်းလို့ဘာလို့တပည့်တော်တို့စန္ဒကိုပြေဝစေခြင်းတာလဲဗျာယောဂီတို့ဘုရားရှိခိုးတဲ့အခါကြတာလေကရောရသောကောမုကံစေရနာတို့ကြောင့်အပယ်၄ပါးကတ်သုံးပါးရပ်ပစ်၈ပါးယံသူမျိုး၅ပါးဝိပတ္တိတရား၄ပါးပြတနာတရား၅ပါးအနာမျိုး96ပါးမှရောက်ပရစေတွေ့ပရစေကြုံပရစေလို့ဆုတောင်းတာလားလွတ်ပရစေလို့ဆုတောင်းတာလားလွတ်ပရစေလို့ဆုတောင်းတာ။ဒါဖြင့်ယောဂီရဲ့စန္ဒကအပယ်၄ပါးကတ်သုံးပါးရပ်ပစ်၈ပါးလက်ကတကယ်ကိုလွတ်ချင်တာလားအော်သူများရေးတာလို့ဝိจิตန်းကြီးဟုတ်သူများရေးတာလို့လိုက်ဆိုတာလားဟုတ်ပါဘူးခင်ဗျတကယ်ကိုလွတ်ချင်တာပေါ့ဟုတ်လို့လားဟုတ်ပါဘူးသိချင်ရဲ့လားသိချင်ပါဘူးအဲအဲ့ဒါပြောတာပဲလीယောဂီတို့ရဲ့စန္ဒကိုပြေဝစေခြင်းလုံးလို့ယောဂီတို့ရဲ့စန္ဒကဘာလို့အပယ်၄ပါးကလွတ်ချင်တယ်ရပ်ပစ်၈ပါးလက်ကလွတ်ချင်ပါဘူးဝိပတ္တိတရား၄ပါးလက်ကလွတ်ချင်ပါဘူးပြေသနာတရား၅ပါးကအနံမျိုး96ပါးကလွတ်ချင်ပါဘူး။အာသာနာတွေကများလိုက်လား။လွတ်ချင်တာတွေကများလိုက်လား။သိချင်ရဲ့လား။သိချင်ပါဘူး။အာဒါပြီ။အဲ့ဒီအပယ်၄ပါးကတ်သုံးပါးရပ်ပစ်၈ပါးလက်ကစိတ်ချလက်ချလွတ်ချင်နေဆိုရင်ဆုတောင်းမနေနဲ့။အာညောင်းနေ။ဖះကလည်းယောဂီတို့ကိုလွတ်စေတည်းလုံးမပေးနိုင်ဘူးဟုတ်ပြီနော်ဒါပေမဲ့အဲ့ဒီအပယ်၄ပုံရောက်သွားချရတယ်ငရဲသစ္စံပိတ္တအတုရကေဖြစ်ချရတယ်ယံတိ၈ပါးနဲ့ကြုံရတော့ဝိပတ္တိတရားပေးနေတဲ့တွေ့ချရတယ်ဗျာဒနာတရား၅ပါးပေးနေကြုံရတယ်အနာမျိုး96ပါးတွေနဲ့အမြင်မပြတ်အနှိမ့်ဆက်ကိုခံနေရတယ်ဆိုတာဘုသူကြောင့်လဲလို့လက်တဲ့ရှာရင်ဒိဋ္ဌိကြောင့်ဘုသူကြောင့်ဒိဋ္ဌိကြောင့်ပါဗျာအဲ့ဒီဒိဋ္ဌိတာပြစ်သွားလို့ကတော့အပယ်၄ပါးလွတ်ပြရစေဗျာလို့ဆုတောင်းနေเสียမလို့ဘုရား
အကြောင်းဖြစ်ရင်အကျိုးဖြစ်မယ်ဒါပဲအကြောင်းချုပ်ရင်အကျိုးချုပ်မယ်ဒါပဲဒိဋ္ဌိကအကြောင်းအပယ်၄ပါးအစရှိတာကအကျိုးဒိဋ္ဌိကအပယ်၄ပါးအစရှိတာကအကျိုးကံယောဂရဏိတိုင်းဘုရားရှိခိုးတာပဲလीအပယ်၄ပါးကတ္တမရပ္ပိစ္စပါရိယံသူမျိုး၅ပါးဝိပတ္တိတရား၄ပါးဗျာဒနာတရား၅ပါးအနာမျိုး66ပါးနည်းနည်းတော့မအများကြီးပါလားဟင်ပြောတာပြောတာဗျာရပ္ပိစ္စပါမေးကြည့်ရပ္ပိလည်းမသိဘူးစ္စပါလည်းမသိဘူးသူဆိုတာဆိုနေတာနော်ဗျာဒနာတရား၅ပါးတဲ့ဗျာဒနာလည်းသူတို့မသိဘူး၅ပါးလည်းသူတို့မသိဘူးဝိပတ္တိတရား၄ပါးတဲ့ဝိပတ္တိလည်းမသိဘူးအဲ့ဒီ၄ပါးဆိုတယ်သူတို့မသိဘူးသိလားမသိဘူးမသိလဲတကယ်တောင်းနေတာမသိပဲတောင်းနေတာမှန်ပါဗျာမဟုတ်လားဟုတ်ပါတယ်မသိပဲတောင်းနေကြတာသူတို့ဟမ်အတိုင်းမဲ့ကိုမသိတာဟုတ်လေအဘဝင်းနေဘာအဲ့ရမြေတွေရလေဘာโอ้วิปัตติเตีย4บาสว่าบาแลบางงมิเยโอ้วิปัตติ4บาสว่าวิปัตติ4บาสว่าพอบกว่าวิปัตติ4บาสว่าวิปัตติบกว่าเมียแลมะบุ4บาเยตาลิโอ้มีเลยวิปัตติสว่าแลติจินเนไอ้วิปัตติเตีย4บาบาดิแลสุติจินน่ะบกว่าเมียลุชุบกว่างาลุติญาณเนจาเนตอตอตองาลุติญาณน่ะก็ไม่พอตอเมียละမင်းဖွာသွားလည်းမိလိုက်သွားဖွာသွားမိတာပေါ့ဖွာဝိပတ္တိဆိုတာဘာတော့ဝိပတ္တိ၄ပါးဆိုတာဘာတော့ဖွာရဲ့ငါခောက်လိုက်လို့နင့်လို့လားမုံလေးတန်းသားလို့ဆိုနေဆွဆွငါလာမင်းပတ်နင့်ဖို့သွားမင်းဖုံးကပြောတယ်မသိဘူးတဲ့အဖိုးပုတ်ချလိုက်ဖွာပုတ်ချလိုက်နဲ့သူတို့နဲ့အဖေပုတ်ချလိုက်အမေပုတ်ချလိုက်နဲ့တအိမ်လုံးလိုက်မင်းဒီကလေးကလေးကြောင်ကရိုင်းကိုပြည့်လို့ဘုသူမေးလို့မေးရမှလည်းမသိဘူးဟင်ဒီလိုနဲ့အဲ့ဒီကလေးကလည်းလေတည်တာသွားတာတိမသွားဘူးဗျာသွားလားသွားလားဘာဖြစ်လို့ဆိုတော့တိကျင်တဲ့အရွယ်နဲ့ကြတော့မသိရဘူး तू အဲ့ဒီဝိပတ္တိ၄ပါးဗျာဒနာတရား၅ပါးကို तू စိတ်ဝင်စားတော့တဲ့အိမ်အောင်ကြသွားတဲ့အချိန်ကြတော့လေဒါမေးဖို့အချိန်များလိုက်ဘူးမေးဖို့အချိန်များလိုက်တော့ဒါလည်း तू ဘာမသိတော့ဒီလိုနဲ့မသိသလိုလိုသိသလိုလိုသိသရောမသိသရောမသိသလိုသိသလိုနဲ့မသိသလဲမဟုတ်သိသလဲမဟုတ်မသိသလိုလိုသိသလိုလိုအဲ့လိုနဲ့ခေယံကရမ်းနဲ့နေရင်နောက်ဆုံးတော့တေးတာသွားဝိပတ္တိဆိုရဲ तू မသိလိုက်ဘူးဝိပတ္တိ၄ပါးလဲ तू မသိလိုက်ဘူးဗျာဒနာဆိုရဲ तू မသိလိုက်ဘူးဗျာဒနာတရား၅ပါးလဲ तू မသိလိုက်ဘူးအဲ့ဒီလိုမယုဖလာဗုဒ္ဓဘာသာတရားသူအေးတရားမှာရှိသလားမသိဘူးရှိပါတယ်ခင်ဗျာဟမ်တခုစီတော့ဟောဖို့တော့လိုနေပြီထင်တယ်နော်ဟမ်တညာတပုတ်လောက်တော့ဟဲ့လားဟဲ့ဝိပတ္တိဘေးကင်းလို့ရေးတော့ဟဲ့လားဟဲ့ဟမ်ဒါမျိုးရပ်ပြစ်ရှိဘေးကင်းလို့ရေးတော့ဟဲ့လားဟဲ့ဟမ်အဲ့ဒါတွေတော့ဟောဖို့တော့လိုပြီထင်တယ်ဟမ်ဝိပတ္တိတရား၄ပါးတို့ပြဿနာတရား၅ပါးတို့ဟမ်အဲ့ဒါတပြေးပြေးနဲ့မသေးသေးလဲဟောပေးမှာပေါ့ဗျာခင်ဗျာခင်ဗျာလည်းမသေးသေးနားမှာပေါ့နော်မသိသေးဘူးလို့ရာမပြောနဲ့ဗျာအမလေးအစ်စီဝါကိစ္စကတ္တပံကောဇိညမရဏတုဝေနာဟိနောတိကတံတိနာမဟာတိနိနာမစ္ဆုနာအချိန်မီးတည်သွားနိုင်တယ်အချိန်မီးတည်သွားနိုင်တယ်ဟုတ်မလားဟေ့ကဲကောင်းပြီဒါဖြစ်ရင်အပယ်၄ပါးအစရှိတဲ့အဲ့ဒီအကျိုးစိုးတွေဟာအလိုလိုဖြစ်ရလားအကြောင်းတရားကြောင့်ဒါပေမဲ့အပယ်လေးပုံကြားရခြင်းရဲ့အကြောင်းရင်းဟာဘာလို့ပါလဲဒိဋ္ဌိဒါပြင်ဒိဋ္ဌိကအကျောင်းအပယ်လေးပုံကအကျိုးဒိဋ္ဌိကရပ္ပိစ္စပါကဒိဋ္ဌိကပြဒနာတရား၅ပါးကဒိဋ္ဌိကဝိပတ္တိတရား၄ပါးကဩဒါပြင်အကျောင်းသမားကြောင့်ဘာဖြစ်တာလဲကဲအကျောင်းသမားဒိဋ္ဌိကိုအပိတိုင်ပယ်တတ်ပြီးသွားလို့တော်ရမှန်တည်သွားပြီဟိုဝိတ္တပိရတဘုံစင်စံအရိယပုဂ္ဂိုလ်ကြီးတွေဖြစ်သွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်တွေဟာ
yabi shipa lete pian cha yu tong san shida a pe li bong pian cha yu tong san shida we patti tia li ba lete pian yao yu tong san shida o alo ngi yi dwa wi alo ngi yi dwa wi bado piok dwa lu ba le ha nami yogi du a pe li ba katong ma ka lu chin ne so ye obi su tao niya ma la deti ko nana pyo wa ma la And did he do to you? Can I buy by Allah? Guy Punica Panani. Had you need to nigga, Yamalu Pio, a Bibio, a Boabio, a Pepio, Dali Lehoa did it. We better not go Suja, but we better not out of Papil, we better not out of Malamadu. Baja, we better not out of the Malamadu. Oh, Taddy Alias, why you're the louse or not? TV, little Timare. ติบิล่ะติบิล่ะอัตตุรุทับโยมเมบ่อัตตะจิเรอเมยิรินาเลอองลุกะไลเมมบ่อกวินติยะกะไลตะมายิเลเมเมยิริยะบ่าวละเมมเมอนอกอเมยิเรเมมบ่อไอ้จ่าละมีรุนึ่นนี่เกเบ้ตวาดอ๋องาမျိုးเลตานะตะมาเปมมาตวาไรบ่าวาลุกตาโรเมยะเอ้วิปัตตนาเตียตวาอัตถุตาบ่อ ဘာဖြစ်လို့ဝိပဿနာအထုတ်တာလဲဗျဒီကွယ်ငါဒီဘဝကသေပြီးခွေးပြန်မဖြစ်ချင်တော့လို့ဟဲ့မြန်မာလူရှင်းရှင်းလေးပြောလိုက်မှန်ပါဗျာငါဒီဘဝကသေပြီးခွေးပြန်မဖြစ်ချင်လို့ဟဲ့ငါတရားအထုတ်တာမြေလီကောဒီဘဝကသေပြီးခွေးဖြစ်ချင်သလား မေးကြည့်ပါဘဘလည်းတမ်းဖြစ်ချင်မှာငါဖြစ်ချင်ရင်နောက်ကြရင်တတလည်းဖွားဖွားတို့တရားအထုတ်ရမယ်ဘဘလို့တရားအထုတ်ရမယ်အဲ့ဆိုမမေးလို့ဘာလို့အာမထုတ်သေးတာတော့ဖေဖေတို့မမေးလို့မေးကြည့်လေမင်းဖေနဲ့မေးကြည့်လိုက်ပေါ့မေးကြည့်လိုက်ပေါ့မမေးဘဘနဲ့ဘဘတော့ပြောတယ်သူတို့ဒီဘဝကတည်ပြီးခွေးပြန်မဖြစ်ချင်လို့တရားအထုတ်တာလို့ပြောတယ် မမေးတရားအထုတ်ပြီလားလို့မပြမေးလိုက်နဲ့ဖေဖေဟောတရားအထုတ်ပြီလားမပြမေးလိုက်ပေါ့လေဒါရှင်းရှင်းလေးပဲသုံးပါမလားဟိမှတ်ထားဗျဒိဋ္ဌိမပြုတ်သမျှစကြဝဠာမင်းဟာအချိန်ကြီးခွေးပြန်ဖြစ်သွားနိုင်တယ်မဟာဗြဟ္မာကြီးကအချိန်ကြီးပြိဿံပြတ်ဖြစ်သွားနိုင်တယ်ဒါကြောင့်မလို့ဗြဟ္မာဘုံတဝင်းဝင်း ဝဆကျင်တရှုံရှုံလို့စုစမပြုခဲ့ကြတာပေါ့ဘသူမပြုတ်လို့ပါလေပြုတ်လို့ပါဗျာခန္ဓာပေါ်ဘာမှရောက်လို့ခန္ဓာပေါ်ကိုတာပြင်းတို့တူတော်ကောင်းတို့ဘာကြောင့်ဝိပဿနာအထုတ်ကလဲဆိုတဲ့တူရှင်းလို့ရင်နားလဲမလားနားပါဗျာဒါမှနားမလဲလဲကျုပ်လည်းတတ်နိုင်တော့ဘူးဗျာကုန်းနေပြီဗျာဟမ် အမေတို့တို့တော်ကောင်းတို့အားလုံးသဘောပေါက်ကြပါလားပေါက်ပါပါဘုရားနားကိုလဲကြပါလားပေါက်ပါဘုရားဒါကြောင့်ကောင်းပြီဒါဖြင့်တို့ကဒိဋ္ဌိပြုတ်ဖို့ဆိုရင်အတိပြုတ်အပွားပြုတ်အပယ်ပြုတ်ဆိုတဲ့ဖြုံနေသုံးနေမှာအတိပြုတ်ကပို့ရေးကြည့်တယ်အတိဉာဏ်နဲ့မှဒိဋ္ဌိမပြုတ်ရင်အိုးဒီဘက်ကအပွားဉာဏ်နဲ့ကဖြုတ်ဖို့လွယ်ပါမလားအပွားဉာဏ်နဲ့မှဒိဋ္ဌိမပြုတ်နဲ့အပယ်ဉာဏ်နဲ့
တဲ့အခါကျတော့သူဝိပဿနာရှုတယ်ဆိုတာဗမာရှုရလဲခန္ဓာမှာရှုရခန္ဓာကဘယ်နှပါဟုတ်ပြီခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးကိုအချင်းချုပ်လိုက်တော့ဘာနဲ့ပါလဲဟဲ့ဟုတ်ပြီဒါယုံနဲ့နဲ့လာပြီယောဂီတို့ယုံနဲ့နဲ့အဲ့တော့ဝိပဿနာအစအာနာပါနဝိပဿနာအစဘယ်ကလဲဟုတ်အာနာပါနထွက်လေဝင်လေပေါ့ယောဂီတို့ရဲ့ဝိပဿနာအစဟုတ်ပြီနော်အဲ့တော့ရှုလိုက်တယ်ဆိုတာကရှုဆိုတာတတော်ဘာအတ္တတိတတော်ဘာပတ္တတိဝင်လေဝင်လေမန်တိထွက်လေထွက်လေမန်တိဒါအတူတော်ကောင်းတို့အရင်ဆုံးဒါအေရီယာပုဂ္ဂိုလ်ဘုရားရှင်ကိုရမေလက်ညွန်တော်မူထားတဲ့အတိုင်းပေါ့တော်တမလင်ခွေပဲထိုင်တိုင်းဒူးတုတ်ပြီးတော့ပဲထိုင်တိုင်းမိမိထိုင်မယ်ထိုင်တိုင်းပေါ့ဗျာနော်မိမိနှစ်သက်တဲ့ဣရိယာပုတ်နဲ့ထိုင်ပါဟိုဘယ်လိုထိုင်ရမယ်ဆိုတာထက်ကို
belum nalong tu senjanya melalui sura kapu ye cibar. Kembali no, ini dah jauh agak karena kau ye seipain kalah kau berpior apa. Tiga ye cizong ada karena apa nyaya apa. Kembali no, temelin kau ber time time tutup video ber time time, pelakalah tengah ber time time, kau no, kau cibu mah ber time time, yoga drink pun ber time time, kau. ถ้าเราชาวชาวเราไปทายทายไปรู้ทายไหนอะไรยิ้มจิ้วยิ้มจีร่างก็ขนาดบ่ไปอ่ะบ่ยัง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 
meniga piadlo, sih ananda, tora ban tira cara iria pol lepa lebi do matua, tain dilemo, jat dilemo, le dilemo, leang dilemo, ari lewa lo lebi do saung, saung lima we, da, tesan leje turun mi mino ari askang utelan doa de lo, da tamai matan malebe, da tamai shige. Kajian itu moga surabaya ini lembet tiada konilah tahu apa sahaja nak kene ma moga mio mata surabaya ini nausong hajar mudah agak ada yau kekam itu lagi dok. Enam juga desa ni dera neyali ma papa dah kua wibat nasa atuh kasa yogi surau arinya kedawa ruka mula kedawa tuhnya kara kedawa apa udah asa atuh kasa surau desa ni dera neyaro nenero juicia apa. Tu wibadna apa wah barai pogo, belu sugar melala sudah depogo, ladamnya ayam sama alungu, sugar nema tensi biro, nale dapat pogtuare yogi jaro, tanibyo wibadna apa wah barai yogi, tanibyo wibadna nisniku cacanana cingan cacanana jatara pogo, kami no, eri pogo mian ada jaro. Niya juisi amal orang. Tapi sihir malah dusudat eh, thamen cah ini le dusudat eh, awes cah ini le dusudat eh, hobilai, dah alulul dat eh, asyunya suraga, asyukanku mibidom ma piara, sihga asyukan ma pohen ne, nauka asyunya sura, poyo tuh sama sih. Ano siya asugan sura kalle di kaun di ka di chi di leji ubiaram hobu, kamo lahi? Ano asugan sura di kanare ma polare, paubiane taboliri asugan ubiara, di kanare ma polare kudosik akudosik ligo asugan dekora, di kanare ma polare wanta jeng wane jeng asasi de wirnago asugan ubiara. Tali di tu apa pan? No, dah jauh. Ano asyukan sura di kaun di kah di cik di laji biar amo pun. Ayam tu kuda bama susu say say, malung macam benne susai biar cine ye. Taku mian mian syukata zahu kota date. Ayam tu kuda bama, acing tu kupi biar ma susai di sumane ye arah tamatha. Tamatana wibadana koko biar nale basi. Anak kaca ulah buru iye. Kemarin wibadana sura biar. Kemarin biaya ngaku saung dulu. Saung cini ya melu. Kemarin alung adilu nale ni cara. Mahu pabu. Secara biaya mahu pure. Ma biaya ngaku saung ni deh. Sura. Ma diri asah apa ya? Asah itu ni dia sugar apa ya? Bacaan boleh melihat rasa balun lah, sangji ni lah. Biaya ngasang dulu sah ni lah. Apa lagi? Sulu jenaga, wili trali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  di mana? Datemari di town ni dia asin sura, datemata asin po. Kajang datemata asin mesir dia ada zaman lo. Tajam ayam mian mian suatan zahuk kota tak ayam teku dema susu sesa suman ni yang baru temata tapi orang acang tay sendu pola rek kanago tu ye dabo gu pemain nanti ah
ဆုံးမြတ်ချက်ချနိုင်အဲ့ဒါပါတော့ဝိပဿနာနော်ယောဂီတို့နားလည်လာလိမ့်မယ်နော်အဲ့ဒါရှင်းဥစွာအင်းဆုံးဝင်လေတိထွက်လေတိလုပ်မယ်အဲ့တော့ဝင်လေထွက်လေဆိုတာကလည်းလူသေးတဏ္ဏပေါ်လာလားလူရှင်တဏ္ဏပေါ်လာလားရှင်တဏ္ဏပါဟုတ်တယ်ဒါပေမဲ့မင်းကလည်းဟောပြီးပြီရှူခြင်းနဲ့စိတ်ကြောင့်ရှူတာဟုတ်တယ်နော်ရှိုက်ခြင်းနဲ့စိတ်ကြောင့်ရှိုက်တာဒါပြင်ရှူနေတဲ့အချိန်မှလည်းပဲယောဂီတို့ရေဒါအရင်သုံးစကားနဲ့ပြောလိုက်တော့ဩဝင်လေပေါ့အမှန်တော့ယောဂီတွေရုပ်နဲ့နာရှူခြင်းနဲ့စိတ်ကလေးကနာရှူလိုက်တဲ့လေလေးကရုပ်ဒါဖြင့်ဝင်လေတစ်ခုကဘာနဲ့ပါလဲရုပ်နဲ့နာဘာပေါ့ပြီနော်ထွက်လေတစ်ခုကလည်းဘာနဲ့ပါလဲရုပ်နဲ့နာဝင်လေကလည်းရုပ်နဲ့နာထွက်လေကလည်းရုပ်နဲ့နာဟုတ်ပြီနော်တက္ကလေးဆိုတာကလည်းယုတ်တရားနှာတိပြကလည်းယုတ်တရားယုတ်နှစ်ခုပေါင်းဆက်လိုက်တဲ့အခါကျတော့လေလေးကနှာတိပြကိုတိုးပြီးတော့ဝင်လာတယ်ထွက်လေတိုးပြီးတော့ထွက်သွားတယ်ဝင်လိုက်လေတိုးပြီးတော့ဝင်လာတယ်ထွက်ရင်လေတိုးပြီးတော့ထွက်သွားတယ်အဲ့တော့ယောဂီတို့ဘုံဘုံတို့ကနံပါတ်1ဝင်လေတိထွက်လေတိနံပါတ်2ကဝင်လေလေးဝင်လာရင်ဘယ်လိုဝင်လာလဲတိုးပြီးတော့လေလေးကနှာတိပြလေးကိုတိုက်ပြီးတော့ဝင်သွားဒါပြောတာဟုတ်လားဟိထွက်ရင်လည်းဘယ်လိုထွက်သွားလဲတိုးပြီးတော့ထွက်သွားတယ်တိုးတိုက်ပြီးထွက်သွားတယ်ဗျာဝင်လေလေးဝင်လာရင်လည်းတိုးပြီးတော့ဝင်လာထွက်ထွက်သွားရင်လည်းတိုးပြီးတော့လာအဲ့တိုးဝင်တာတိုးထွက်တာဘယ်သူရဲ့သဘောလဲရုပ်ရဲ့သဘောမှတ်ထားဘယ်သူရဲ့သဘောတိုးဝင်မှန်တိုးထွက်မှန်သိနေတာကနာရဲ့သဘောတိုးဝင်တာတိုးထွက်တာကရုပ်ရဲ့သဘောတိုးဝင်မှန်တိုးထွက်မှန်သိနေတာကနာရဲ့သဘောဒါဖြင့်ဘာနဲ့ပါလဲရုပ်နဲ့နာအဲ့တော့ဘာလဲအဲ့ဒါယောဂီတို့ကအဲ့တော့တိုးတာတိုးမှန်သိနေဩတိုးနေတာကယောဂီသဘောတိုးမှန်သိနေတာကနာရဲ့သဘောပဲဝင်လေဆိုတာလဲရုပ်နဲ့နာပဲထွက်လေဆိုတာကိုလဲရုပ်နဲ့နာပဲလို့ယောဂီတို့သိထားလို့ရှိရင်ငါရှုတယ်ငါဆိုင်တယ်ဆိုတော့ငါဆွဲတိတိလာပါအောင်မလားမလားတော့သိချင်မှာတော့ဒီလိုရုပ်နာမမသိရင်ဟဲ့ငါနှာခေါင်းနဲ့ငါအသက်ဆိုတာဘာတို့ကယူဆိုင်မှာတော့ဟောငါနှာခေါင်းနဲ့ငါအသက်ရှုနေတာဘာတို့ကယူဆိုင်ဟေ့ဒုက္ခသူများနှာခေါင်းကားရှုတာမဟုတ်ဘူးဟေ့ကိုနှာခေါင်းနဲ့ကိုရှုတာဟေ့ဘာတို့ကယူဆိုင်ရမှာတုံးမဲအရက်ထဲကျတော့ဒီအတန်တော်ကြားရတယ်ဗျမကြောက်လားကြားလားမလေးတို့ကသူများနှာခေါင်းနဲ့အသက်ငါရှုတာမဟုတ်ဘူးကိုနှာခေါင်းနဲ့ကိုအသက်ရှုနေတာဘာတို့ကယူဆိုင်မှာလဲဘာတို့မှခင်မဆိုင်နဲ့ဒေအိုးကယူဆိုင်ဟုတ်လားနော်အဲတချို့ကရဲတယ်နော်အကုသို့လေအဲကောင်းပြီအခုကျတော့ယောဂတော်အော်ရှူလိုက်တော့လဲယုံနဲ့နာဆိုက်တိုက်တော့လဲယုံနဲ့ပဲလို့ကောင်းကောင်းကြီးသိထားတဲ့အတွက်ကြောင့်ငါရှူတယ်ငါဆိုက်တယ်ဆိုတဲ့အယူလာအောင်မလားအော်ဒါဖြင့်ရှူတဲ့သဘောလေးဆိုက်တဲ့သဘောလေးကပေါ်လာလို့ရှိရင်ယောဂတော်ကွက်ကွက်ဝက်ဝက်လာထင်ထင်ရှားရှားလာမရနော်ရှူတဲ့သဘောလေးကလည်းထင်ရှားတယ်ရှိုက်တဲ့သဘောလေးကလည်းထင်ရှားတယ်ထင်ရှားတယ်ဆိုတာကအခုလိုဒေသနာကွက်လိုပုံသဏ္ဍာန်အနေနဲ့ထင်ရှားတာလားမဟုတ်ပါဘူးဗျာအယောင်အစင်းအနေနဲ့ထင်ရှားတာလားမဟုတ်ပါဘူးဗျာမဟုတ်ဘူးနော်ဒါပြင်ထင်ရှားတယ်ဆိုတာကသဘောလေးအနေနဲ့ဘာလဲသဘောလေးအဲသဘောလေးအနေနဲ့ပဲထင်ရှားတာအထင်အနေနဲ့ထင်ရှားတာမဟုတ်ဘူးဒါပြန်ရှူနေရင်ရှူနေတဲ့သဘောလေးလည်းမထင်ရှားဘူးလားထင်ရှားပါရှိုက်ရင်လည်းရှိုက်တဲ့သဘောလေးကမထင်ရှားဘူးလားထင်ရှားပါထင်ရှားလို့တက္ကာယတဲ့ဗျထင်ရှားလို့ပါလေတော့တက္ကာယတဲ့ဒါကြောင့်တန်တော့ကာယောတက္ကာယောတဲ့တန်တော့ထင်ရှားတော့ထင်ရှားတဲ့သဘောလေးကိုခန္ဓာမှာထင်ရှားတဲ့သဘောလေးပေါ်လာရင်အဲ့ဒါကဘာကလဲတက္ကာယလို့ခေါ်တာဒါဖြင့်ရှူနေတဲ့သဘောလေးကတက္ကာယမှတ်ထားမိလို့ရှိုင်းနေတဲ့သဘောလေးကတက္ကာယမှတ်ထားသူတော်ကောင်းတို့တက္ကာယတက္ကာယတက္ကာယဆိုတာဘာကိုပြောနေတာလဲဆိုတာတိကျရှင်းနေတာနော်အဲ့ဒါတက္ကာယဆိုတဲ့စကလုံးတည်မြန်မာလူပြန်တော့ထင်ရှားတဲ့သဘောဟုတ်ပြီနော်ထင်ရှားတဲ့သဘောအဲ့ဒါကိုဒီလောက်လေးပြောလို့မရသေးဘူးလူကြီးသူမတွေကြတော့ဒီဒိဋ္ဌိပြုတ်ဖို့ဆိုရင်
သူတို့ခန္ဓာညာရောက်နားလဲအောင်ထပ်ပြောရတယ်ဘယ်လိုထပ်ပြောရလဲဆိုတဲ့အခါကျတော့အဲ့ဒီရှူနေတဲ့သဘောလေးကတက္ကရာဟောဒီလိုနားလဲအောင်ပြောလိုက်ရတယ်ဆိုင်နေတဲ့သဘောလေးကတက္ကရာဟုတ်ပြီနော်တခါတရားလေးထိုင်နေတဲ့အမေတို့ရေခဏရမအောင်လာတယ်အောင်နေတဲ့သဘောလေးပေါ်လာတယ်ဆိုရင်ကွက်ကွက်ဝဲလာထင်းနေရှာရှာအဲ့တော့ဒါပေမဲ့ထင်းရှာလို့အဲ့ဒီအောင်းနေတဲ့သဘောလေးကတက္ကရာဟောနာလိုက်ရင်နာနေတဲ့သဘောလေးကတက္ကရာဟောကျင်းနေတဲ့သဘောလေးကတက္ကရာဦးတရားလေးထိုင်နေခေါင်းလေးကြိုက်လာတယ်တက္ကရာဘက်ကလေးနာလာတယ်တက္ကရာဟုတ်ပြီနော်ဘာတကတရားလေးဟိုနေကလှုပ်ကနေပေါ်သွားတယ်တက္ကရာစိတ်ကနေပေါ်သွားတယ်တက္ကရာရှင်းကနေပူလာတယ်အာဒါပြန်ဟိုနေရာကစကနေဒီနေရာကရစ်ကနေဟိုနေရာကပွားကနေဒီနေရာကဖြက်ကနေခန္ဓာကိုယ်ရမလေးစကနေရစ်ကနေမွားကနေဖြက်ကနေပေါ်လာတာလေးတွေဟာဘာလေးတွေတော့တက္ကရာအဲအဲ့ဒါတက္ကရာဆိုတာအဲ့ဒါကိုပြောတာသဘောမှာဗလားရေနားလဲပြီနော်ဟိုစာလိုသုံးတဲ့အခါကျတော့ယောဂီတို့ဒီဆိုရိုးပေါ့ဗျာဘုရားအရှုကံနဲ့အရှုညာသင်တဲ့အဲနစ်လေခင်မှာတင်တဲ့အခါကျတော့ဒါဆိုဆာလာပေလာနဲ့ပြောမယ်ဆိုရင်အရှိထေရှားခန္ဓာ၅ပါးယုံနာ၅ပါး၌ငါပဲသူပဲယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝါဟုဆွဲယူခြင်းကိုတက္ကရာဒိဋ္ဌိဟုခေါ်ပါသည်ဒါကဆာလာပေလာအနေနဲ့ယောဂီတို့ယွတ်နေတာတဲမထီဘူးတဲသဘောမပေါက်ဘူးဟုတ်မလားဟေးအခုတော့ဒိဋ္ဌိကိုခဏထားတလုံးစီရှင်းတာလူကြီးတွေကိုတရားဟောရတာကတလုံးစီရှင်းမရလားဒါတော့လက်ကောက်အောက်ရောက်ပြောက်ဒါအိမ်ရောက်ပြောက်ပြီဒါနည်းပြန်ပြန်မေးကြည့်တလဲပဲမျက်လုံးလေးကလက်ကလက်ကလက်နဲ့သူနဲ့ဘာမှမဆိုင်တယ်လို့ရတလားတပြန်မေးမယ်ရောက်ကြလို့ကျင်းနေတာလေးကပါတယ်ဟာအတန်ထွက်လာပြီအောင်းနေတာလေးကပူနေတာလေးကဟုတ်ပြီနော်သူဘာလို့တက္ကရာလို့ပြောတယ်ရှင်ပါဟုတ်တယ်ဟုတ်တယ်ဟုတ်တယ်ရေးရပြဘာလို့တော့မထိတ်ရှာပါဘူးသူပေါ်လာရင်မထိတ်ရှာဘူးလားဒါပေမဲ့ခေါင်းလေးကြိုက်နေရင်လည်းတက္ကရာတထိတ်ရှာတာဟုတ်ဗျသဘောအနေနဲ့ထိတ်ရှာတာနော်အထည်အနေနဲ့ထိတ်ရှာလားသဘောလေးလားဒါပေမဲ့ခန္ဓာကိုယ်မှာပုကနဲ့ဤကနဲ့လက်ကနဲ့ညင်ကနဲ့တောက်ကနဲ့တင်းကနဲ့နာကနဲ့ထုံကနဲ့ကြိုက်ကနဲ့ခဲကနဲ့ပေါ်လာတာမှန်သမျှအဲ့ဒါဘာတရားတွေလဲတက္ကရာဆိုတာဘယ်ဟာကိုပြောနေတာလဲဆိုတာနားလည်ပါလားနားတယ်ပါဗျာအားလုံးသဘောပေါက်ပါလားပေါက်ပါပါဗျာအဲတက္ကရာကိုနားလည်မှတက္ကရာဒိဋ္ဌိဖြစ်ပုံကိုသူနားလည်မှာပေါက်ပါဗျာတက္ကရာဒိဋ္ဌိဖြစ်ပုံကိုနားလည်မှနောက်ထပ်တက္ကရာဖြုတ်နည်းကိုကျွမ်းကျင်လာမှာဟုတ်ပြီနော်ကဲဒါဖြင့်ကျင်နေတာလေးကတက္ကရာဟုတ်ပြီနော်အဲ့ဒီကျင်နေတဲ့သဘောလေးကအစ်တမမအစ်တော်ဟမ်မတမီအစ်တော်မီအတာတဲ့အကျင်နေတာလေးကိုလေငါပဲကျင်နေတာဟာငါပဲငါကကျင်နေတာပဲဟောအကျင်နာကိုငါလွတ်ယူလိုက်တယ်ဟောကျင်နေတာကိုဘာလို့ယူလဲကျင်နေတာဟာငါပဲပြီးတော့ငါကကျင်နေတာသူတို့တွားယူလိုက်တာမနှော့ကျင်နေတာကတက္ကရာအဲ့ဒါကိုငါလို့တွားယူပလိုက်တာကဒိဋ္ဌိဟာတက္ကရေဒိဋ္ဌိတက္ကရာဒိဋ္ဌိတက္ကရာကိုမိပြီးဖြစ်တဲ့ဒိဋ္ဌိမို့တက္ကရာဒိဋ္ဌိလို့ခေါ်တာဗျာပြန်ပြောမယ်ခေါင်းလေးကြိုက်လာတယ်ဟုတ်ပြီခေါင်းလေးကြိုက်လာတယ်ဟုတ်ပြီနော်အဲ့ဒါကိုအဲ့ဒီခေါင်းကြိုက်တာလေးကိုကြည့်တော့ငါခေါင်းကြိုက်လိုက်တာခေါင်းကြိုက်တာဟာငါငါကခေါင်းကြိုက်နေတယ်လို့ခေါင်းကြိုက်တဲ့သဘောကိုငါလွတ်ယူလိုက်တာကခေါင်းကြိုက်တဲ့သဘောလေးကတက္ကရာငါလွတ်ယူလိုက်တာကပေါင်းလိုက်စမ်းဒါဖြင့်ဒီတေတိကမိုးဘောကကြာတာလားအဖေမေကပေးတာလားဖခင်ကဇွတ်ရော့အင်းလို့ထည့်ပေးလိုက်တာလားမဟုတ်ဘူး
မဟုတ်ဘူးဒါပေမဲ့ဒီဒိဋ္ဌိကဘသူကိုမိပြီးဖြစ်တာလဲတနည်းပြောရင်တက္ကာယကိုမိပြီးတော့ဖြစ်တာဒါခန္ဓာကိုမိဖြစ်တယ်ဆိုတာမှန်တယ်တော်ဒေသနာစဉ်ဟောစဉ်အရာဆိုရင်တက္ကာယကိုမိပြီးတော့ဖြစ်တာရှင်းလားရှင်းပါဒါပြန်ခေါင်းလေးကတ်လိုက်တော့အိုးငါခေါင်းကတ်လိုက်တာဟောဘိုက်ကလေးနိုင်လဲအိုးငါနာလိုက်တာဟောဘိုက်နာတာကတက္ကာယငါနာတယ်လို့ယူလိုက်တာကဒိဋ္ဌိပေါင်းလိုက်တော့တက္ကာယဒိဋ္ဌိတက္ကာယဒိဋ္ဌိဖြစ်ပုံကိုပြောနေတာခြေတော်ကလေးကျင်းလာတယ်ကျင်နာကတက္ကာယကျင်နာကိုငါလို့ယူပလိုက်တာကပေါင်းလိုက်စမ်းဟောတက္ကာယဒိဋ္ဌိတက္ကာယဒိဋ္ဌိတက္ကာယဒိဋ္ဌိတက္ကာယကိုမိပြီးတော့ဖြစ်တဲ့ဒိဋ္ဌိမောတက္ကာယဒိဋ္ဌိလို့ဒိဋ္ဌိကတ္တတုံမှာတေချာဟောထားတာတက္ကာယဒိဋ္ဌိဖြစ်ပုံသဘောပေါက်ပါလားဟုတ်ပါပါဗျာဒါပြည့်သူတော်ကောင်းတို့အိမ်မှာယောဂီတို့ခန္ဓာနဲ့ဉာဏ်နဲ့ကင်းတဲ့အချိန်ဟာဘယ်သူနဲ့နေတာလဲအဖွားတို့ဘယ်သူနဲ့နေအဖွားတို့ဟာသူတို့မမေးတဲ့အတိုင်းပဲကြည့်တတ်မအောင်ဘယ်သူနဲ့နေတော့ဘွားတို့ဟောရဒုက္ခပဲဟာသူတို့မမေးတဲ့အတိုင်းပဲဒီကြည့်ပါဦးကဲဘွားတို့ပြောတတ်မှာဘယ်သူနဲ့နေတော့ဟာမတဲ့ခန္ဓာနဲ့နေရမှာတော့ကဲဒါနဲ့နေလဲကဲကောင်းပါပဲကဲထားလိုက်တော့ပြီးမှမဟုတ်တော့သူတို့ငိုးတော့လင်းသွားတယ်အဖြေရရမှာမဟုတ်သူတို့စီကဟမ်အဲ့ဒါတို့အားလုံးတော်ကောင်းတို့မှတ်ထားပါဗျအဲ့တော့ခေါင်းကိုက်ရင်လည်းငါခေါင်းကိုက်တယ်ခြေတော့ကျင်လည်းငါကျင်တယ်အောက်ရင်လည်းငါအောက်တယ်လို့အဲ့လိုသွားတန်းပြီးတော့မှယူချလိုက်တဲ့တကြောင်ဗာဒိတိဖြစ်တက္ကာယဒိတိဖြစ်တယ်ရှင်းရှင်းလားရှင်းပါဗျာဒိဋ္ဌိဖြစ်ပုံဘာဖြစ်ပုံဒိဋ္ဌိဖြစ်ပုံပါဗျာ gain ဒိဋ္ဌိဖြုတ်ပုံလေးသွားကြစို့ဖြစ်ပြီးလဲဖြုတ်အောင်တက်လိုက်ထားကလုံးဖြုတ်လေဟုတ်မလားရေအဲကောင်းပြီဒါပြင်ဒိဋ္ဌိဖြစ်ပုံလေးနားလဲသွားပြီနားလဲပြီနော်နားလဲပါဟိုမမီဘာဖြစ်တော့ငါကွဲခေါင်းကိုက်တယ်အဲ့ဒီလိုပြောလို့ဒိဋ္ဌိဖြစ်တာမဟုတ်ဘူးမမီခါညွတ်ညွတ်နေဘာဖြစ်တာတော့မေးအကွဲငါခါနာလို့အဲ့လိုတမီးကမေးလို့အမေကဖြေလိုက်တာကိုဒိဋ္ဌိလို့ပြောတာမဟုတ်ဘူးဟုတ်ပြီနော်ပြောရမှာအမေတို့ဒီလိုမှမပြောရင်ငါရုပ်နိုင်ကနားနေလို့ဆိုတော့ဒီတမီးဘယ်လိုသွားနားလဲမှာလို့မရဒီဆရာဟောဘယ်နားလဲတော့မှာလို့မရပြောပေါ့ခါနာရင်ခါနာတယ်ဘိုက်အောင်ရင်ဘိုက်အောင်တယ်ခြေတော့ကျင်ကျင်တယ်ဟောမမီခြေတော့ဒီဘာလို့နှိမ့်နာမလဲဩငါခြေတော့ကျင်သွားလို့ပါအေးဟောသူမေးလို့ကိုဖြစ်ဖြစ်မေးလို့ဖြေလို့ပြောလို့ဒိဋ္ဌိမဖြစ်ဘူးဟုတ်လားအဲကျင်နာကိုငားလို့တကယ်ယူပြမှာဒိဋ္ဌိဖြစ်တာဒါပြန်ပြောလို့ဒိဋ္ဌိဖြစ်တာလားတကယ်ကိုယူမှာဒိဋ္ဌိဖြစ်တာလားဟင်းတပြတ်စော်ပြလည်းပြောတာပဲလीအရှင်အာနန္ဒာငါဘုရားရဲ့နှစ်ထပ်တန်ငန်းယူခဲ့ငါဘုရားရဲ့တပိတ်တော်ယူခဲ့ငါဘုရားပဲကြွမယ်အာနန္ဒာရေငါဖျားပိုက်နာတယ်ငါဖျားခြေတော့ကျင်းနေတယ်ငါဖျားခေါင်းကိုက်တယ်ငါဖျားခါနာတယ်မြတ်စွာဘုရားလည်းပြောတာပဲဆရာဇေဝကကိုခေါ်ပါဦးကွယ်ငါဖျားရှင်ကိုယ်တော်မြတ်ခါနာနေလို့ဟောကဲကဲခြေသားတို့ရဲ့ငါဖျားခါလေးဝိဖြစ်စေမှာကွယ်ငါခါလေးနာနေလို့ပြောတာပဲမြတ်စွာဘုရားလည်းဒီလိုမှမပြောရင်ဘယ်နဲ့လုပ်တော့ယောဂီတို့ဒါတမှုတ္တသစ္စာသူနေရာနဲ့သူပြောရမှာလောကနဲ့ဆက်ဆံတဲ့နေရာမှာလောကသင်္ကန်တိနသိတ္တထာပြောလို့ဆိုလို့တုံးလို့နှုံးလို့ဒိဋ္ဌိဖြစ်တာမဟုတ်ဘူးအဲ့ဒါကိုယ်ကိုယ်ပြပြနားလည်ပါစေပြောပါဆိုပါတုံးပါနှုံးပါဒီလိုပဲပြောရမယ်ဒါပေမဲ့ကိုယ်ခန္ဓာနဲ့ကိုယ့်နဲ့ကိုယ်ညံတဲ့နှလုံးသွင်းတဲ့အခါကျတော့အဲ့ခါလေးနာလာတာဘယ်သူမှလည်းမပြောပြနဲ့နာလာရင်ငါနာတယ်လို့ယူလိုက်ရင်တော့ဘာတော့ဒိဋ္ဌိဖြစ်တယ်ဟုတ်ပြီနော်အကယ်၍ယောဂီတို့ကတရားလေးထိုင်ရင်တော့လောကတွိုင်းလိုင်းစိုင်းရင်တောက်ရင်ချက်ရင်ပြုတ်ရင်လျှော့ရင်ဖွင့်ရင်တော့လောကခေါင်းလေးစက္ကနဲ့ကိုက်လိုက်တဲ့စကြပါစို့ခေါင်းကိုက်လိုက်တဲ့ဆင်အော်ဒါဖောက်ပြန်တာပါလားဟ
ဟောဖောက်ပြန်တာပါလားလို့တိလိုက်တယ်ဟုတ်ပြီနော်ဖောက်ပြန်တာပါလားလို့တိလိုက်တဲ့အတွက်ငါးခေါင်းကြိုက်တယ်ဆိုတဲ့အယူလာအောင်မလားဟောဘသူပြုတ်သွားတာလဲခရီးပြုတ်သွားခန္ဓာပေါ်ဘာရောက်လို့လာပြီနော်သူတော်ကောင်းတို့ခြေတော်ကလေးကျင်းလာတယ်အော်ဒါဖောက်ပြန်တာပါလားဟုတ်တယ်လीအစကမကျင်ဘူးနောက်တော့ကျင်းလာတယ်ဘာဖြစ်တာလဲဟမ်ဒါပဲအရင်ကမအောင်ဘူးခုမှအောင်လာတယ်ဖောက်ပြန်တာလीဟောအရင်ကမနာဘူးခုမှနာလာတယ်ဖောက်ပြန်တာပေါ့အောင်လာတယ်ဖောက်ပြန်တာကျင်းလာတယ်ဟောဖောက်ပြန်တယ်ဆိုတော့ပြောနေတာနော်ဘယ်ဟာကိုဖောက်ပြန်တယ်ဆိုတော့လည်းပြောနေပြီဒါပြန်ပူကနေဤကနေလုကနေညင်ကနေတောက်နေတင်ကနေနာကနေထုံကနေကျင်ကနေကက်ကနေပေါ်လာတာမှန်သမျှအဲ့ဒါဘာဖြစ်တာလဲဟုတ်ပြန်ပါအဲအဲ့ဒါရုပ်ပတိတိရူပံရုပ်ပတိဖောက်ပြန်တိုက်ဣတိတတ္တမထိုးကြောင့်ရူပံယုတ်ပြီအဲ့တော့ကိုယ့်ကိုနှလုံးသွေးဆင်ကျင်တဲ့အခါကျတော့ခေါင်းလေးကြိုက်လိုက်ဩဒါဖောက်ပြန်တာပါလားဩဘန်ကလေးနာလိုက်ရင်လည်းဩဖောက်ပြန်တာပါလားကျင်းလိုက်လဲဖောက်ပြန်တာပါလားအောင်းလိုက်လဲဖောက်ပြန်တာပါလားလို့တိလိုက်တဲ့တွေ့အရင်လို့ငါနာတယ်ငါအောင်းတယ်ငါကျင်းတယ်ဆိုတဲ့အယူလာအောင်မလားဘသူပြုတ်တာလဲဘာဒိဋ္ဌိပြုတ်ဟဲတက္ကာယတက္ကာယကိုဆွဲပြီးဖြစ်တဲ့ဒိဋ္ဌိမို့တက္ကာယဒိဋ္ဌိလို့ပြောတာတက္ကာယကိုဖြုတ်ရမှာလားဒိဋ္ဌိကိုဖြုတ်ရမှာလားတက္ကရာသွားဖြုတ်လို့တော့ဘယ်ရမလို့အာလုံးသွားပါရဲ့လားတက္ကရာကိုတော့ဖြုတ်လို့မရအောင်ဖြုတ်ရင်တော့ဘယ်သူဖြုတ်ရမှာလဲဟမ်ဒိဋ္ဌိကိုဖြုတ်ချင်ရင်ခန္ဓာဘောကိုဘာရောက်အောင်ရှင်းနေတော့ဒါပြန်အောက်နာလေးပေါ်လာရင်လဲဖောက်ပြန်တယ်ချင်းနဲ့ပေါ်လာရင်လဲဖောက်ပြန်တယ်လို့တီတိုင်းတီတိုင်းဆုံးပြတ်တိုင်းဆုံးပြတ်တိုင်းဘာဒိဋ္ဌိပြုတ်နေတာလဲတက္ကရာဒိဋ္ဌိဖြစ်ပုံတက္ကရာဒိဋ္ဌိဖြုတ်ပုံတက္ကရာဒိဋ္ဌိဖြစ်ပုံတက္ကရာဒိဋ္ဌိဖြုတ်ပုံနားလည်ပါလားအဲဒါကြောင့်ကျင်နေတာကိုငါကျင်တယ်လို့ယူလိုက်ရင်တက္ကရာဒိဋ္ဌိဖြစ်တယ်ဖြစ်ပြီနော်တက္ကရာဒိဋ္ဌိဒိဋ္ဌိဖြစ်သွားပြီဟောအဲ့ဒီကျင်နေတာလေးကိုကြည့်တော့ပေါ်လာလို့ဟောတာဖောက်ပြန်တာပါလားလို့ဆုံးပြတ်ရင်ဗာဒိဋ္ဌိပြုတ်တက္ကရာဒိဋ္ဌိပြုတ်တယ်ရှင်းမလားရှင်းပါဒါကြောင့်ဒိဋ္ဌိဖြစ်ပုံနဲ့ဒိဋ္ဌိဖြုတ်ပုံနားလည်ပြီနော်အဲ့ဒီဉာဏ်လေးကိုကြည့်လိုက်တဲ့အခါကျတော့ဩဉာဏ်လေးကလည်းခဏနေတော့ဉာဏ်တဲ့သဘောလေးတက်တာသွားတော့ဉာဏ်တဲ့သဘောလေးရှိသေးလားရှိပါကဲရှူတယ်ဩရှူတဲ့သဘောလေးကလည်းပဲဟောတာရှူတဲ့သဘောဆိုက်တဲ့သဘောယုံနံပဲလို့သိနေရင်တက္ကာဒိဋ္ဌိစင်တယ်ရှူတာလေးလဲစုံသွားရရှူတဲ့သဘောလေးရှိသေးလားမရှိတော့မှလားလို့အပြက်ကလေးကိုမြင်လိုက်တော့တတရာဒိဋ္ဌိစင်တယ်။ဟောဟုတ်ပြီနော်ပြည့်ရင်ပြီးရောလားဆိုတော့မဟုတ်ဘူးလေထွက်လေလေးအစားထိုးတယ်အစားထိုးတာသိလိုက်တော့ဩစေတာဒိဋ္ဌိစင်တယ်ဟောအဖြစ်ကိုမြင်တော့ဩစေတာဒိဋ္ဌိစင်တယ်အပြက်ကိုမြင်တော့တတရာဒိဋ္ဌိစင်တယ်ဒါယုံနံပဲလို့သိလိုက်တော့တက္ကာယဒိဋ္ဌိစင်တယ်ဟုတ်ပြီနော်တခါယုတ်ကတို့ခန္ဓာကိုယ်ထဲမှာလုကနေပေါ်သွားတယ်ဟောဖောက်ပြန်တာပါလားလို့သိတော့ငါတက္ကာယဒိဋ္ဌိစင်တယ်အခုပဲလှုပ်ပြီးတော့အခုပဲပြက်သွားတာလေးကိုမြင်လိုက်ရင်တန္တရာဒိဋ္ဌိစင်တယ်နောက်တစ်ခုအစားထိုးတာလေးသိလိုက်တော့ဩစေရာဒိဋ္ဌိစင်တယ်ဒိဋ္ဌိမျိုးစင်တယ်ဟုတ်ပြီမျိုးစင်သွားတာဟုတ်လားဟင်ဥမာကျင်းနေတယ်အပြစ်စကျင်းလာတယ်။အော်ဒါဖောက်ပြန်လာပါလားလို့သိနေတဲ့အတွက်တက္ကာယဒိဋ္ဌိစင်တယ်။ခဏလေးစောင့်ကြည့်တော့ဉာဏ်လေးကတတသွားတော့ဉာဏ်တဲ့ဘောလေးရှိသေးလား။အော်မရှိတော့ဘူးလားလို့သိလိုက်တော့တတရဒိဋ္ဌိစင်တယ်။ဟုတ်ပြီနော်။နောက်တစ်ပူရာဉာဏ်နာနာလေးအစားထုတ်လို့သိလိုက်တော့ဩစေရာဒိဋ္ဌိစင်တယ်။ဟောဒိဋ္ဌိဘယ်နှမျိုးစင်။အော်ဒါကြောင့်သူတော်ကောင်းတွေရေခန္ဓာဘောညာရောက်တော့ဖောက်ပြန်တယ်လို့သိတော့တက္ကာယဒိဋ္ဌိစင်တယ်ပြက်သွားတာလေးသိလိုက်တော့တတရာဒိဋ္ဌိစင်တယ်နောက်တစ်အစားတို့ဖောက်ပြန်တာသိတော့ဩစေရာဒိဋ္ဌိစင်ဟောဒိဋ္ဌိဘယ်နှမျိုးစင်တာဟာဒါကြောင့်ခန္ဓာကဖောက်လဲဖောက်ပြန်တယ်ပြက်လဲပြက်စီတယ်ဖောက်လဲဖောက်ပြန်တယ်ပြက်လဲပြက်စီတယ်ဖောက်ပြန်တာကိုသိတော့တက္ကာယဒိဋ္ဌိနဲ့ဩစေရာဒိဋ္ဌိစင်တယ်
ပျက်စီးတာကိုទីလိုက်တော့တတ္တရာဒိဋ္ဌိစင်တယ်အဖြစ်ကိုမြင်ရင်တက္ကာယဒိဋ္ဌိနဲ့ဩစီရာဒိဋ္ဌိစင်တယ်အပျက်ကိုမြင်လိုက်တော့တတ္တရာဒိဋ္ဌိစင်တယ်ရှင်းလားရှင်းပါဒါကြောင့်ဖြစ်ပြက်မြင်တယ်ဆိုရင်ဖြစ်ပြက်မြင်တယ်ဆိုတာအပွားဉာဏ်ဖြစ်ပြက်မြင်တယ်ဆိုတာအပွားဉာဏ်ဩဒါဖောက်ပြန်တယ်လို့သိလိုက်တာကအသိဉာဏ်ဖောက်ပြန်တယ်လို့သိလိုက်တာကဉာဏ်တပရိညာဖြစ်ပြက်ကိုမြင်လိုက်တာကအပွားဉာဏ်တိရဏပရိညာရှင်းလားရှင်းပါအဲ့ဒီမှာနေသပညာတိပဇဟနဝသိဏဩဒါဖြစ်ပြီးပြက်နေတဲ့သဘောတွေပါလားလို့သိလိုက်တော့ဖြစ်ပြက်ကပါသစ္စာအဲ့တော့အော်မရှိတော့ပါလားတိနေရှုနေဆုံးမဲ့ချက်ချနေတဲ့ညာကမေဃသစ္စာအဲ့လိုဆုံးမဲ့ချက်ချနေတဲ့အချိန်မှာဟဲ့ဒီဒိဋ္ဌိ၃မျိုးနဲ့တန်တရားဝိသိကိစ္စကိုဘာလို့ထားလဲပယ်ထားတာပဟာနာပရိညာပယ်ထားတာရှင်းလားအောက်ပြန်တယ်လို့သိလိုက်တာကညာတပရိညာဖြစ်ပြက်လေးကိုမြင်နေတာကတိရဏပရိညာဒါပယ်ထားပြီနော်ဟောပြီးတော့အဲ့တော့ဖြစ်ပြက်ရှုနေရင်းနဲ့ဒိဋ္ဌိ၃မျိုးနဲ့ဝိသိကိစ္စကိုပယ်ထားတာကပဟာနာပရိညာပရိညာဘယ်နှပါးပါလဲ၃ပါးပါအဲအဲ့ဒီမှာတိရမဲ့ဒုက္ခသစ္စာကိုလည်းသိတယ်ပွားရမဲ့မေကသစ္စာကိုလည်းပွားတယ်ပယ်ရမဲ့ဒိဋ္ဌိဝိသိကိစ္စဆိုတဲ့သမုဒိယသစ္စာကိုလည်းပယ်လိုက်တယ်ဗျရှင်းမလားဒါဖြင့်သမုဒိယဒုက္ခတို့ရဲ့ချုပ်ရငင်းရတရားကនិရောဓသစ္စာအဲ့ဒီအချိန်မှာဒိဋ္ဌိနဲ့ဝိသိကိစ္စလေးကိုဝိနည်းကနေပယ်ထားတဲ့သဘောလေးကိုនិရောဓသစ္စာလို့ခေါ်တာဗျ။အဲ့ကြတော့ဖြစ်ပြက်လဲမြင်ဒိဋ္ဌိလဲပြုတ်သစ္စာလဲတန်။ဖြစ်ပြက်လဲမြင်ဒိဋ္ဌိလဲပြုတ်သစ္စာလဲတန်။ရှင်းမလား အဲ့ဒီအချိန်မှာယောဂီတို့ရှုရင်မှန်နဲ့လေဖြတ်ပြီအာမခံတဲ့စိတ်တာချတဘောကနှစ်ဘောကအပင်မလာဘူးအပီးတိုင်ဘုန်းကြီးမပြောသေးဘူးနော်အပီးတိုင်မပြောသေးဘူးဘာလို့လဲဆူလာသောတာပန်အစ်စ်နဲ့ပဲသိလို့ဘုန်းနတ်ပြည်ရောက်သွားတဲ့အခါကျတော့မဟာသောတာပန်တည်သွားပြီဖြစ်ပြက်အဆုံးကိုမြင်သွားပြီဆိုရင်အဲ့ကျတော့ဘယ်တော့မှအပယ်လေးဘုံကိုပြန်မကြတော့ဘူးရှင်းမလားတော့ကြပြီနော်ကဲ့တော့လဲကြတယ်နိုင်လဲစိတ်လို့တော့ကြအောင်ဆိုဗျာအလုံးကိုဤချမ်းမှချင်းစိတ်ချမ်းသာချင်းဟရိယနှလုံးအိမ်ချင်းလင်တန်ရှင်ချင်းနဲ့ပြည့်စုံကြပြီလေဤဝဤခန္ဓာနဲ့အရိယပုဂ္ဂတုပုဂ္ဂုမြတ်သူရာကောင်းယတနာအစစ်ကြီးတွေဖြစ်နိုင်ကြပါစေဗျာ